အားလုံးပဲမင်္ဂလာပါ RL simulation course ကနေကြိုဆိုပါရစေကျွန်တော်ဒီ course မှာလည်းဒီ video မှာလည်းပေါ့ scat features တွေနဲ့ပတ်သက်တဲ့အကြောင်းတွေကိုဆက်ပြောပြပေးသွားပါမယ်ဘာဖြစ်လို့လဲဆိုတော့ဒီကျွန်တော် basis တွေအကုန်လုံးကိုတစ်ခုချင်းစီအသေးစိတ်ပြောပြသွားမယ်အဲ့ဒါမှာကျွန်တော် 3D path တစ်ခု create လုပ်တဲ့အချိန်မှာဆိုရင်ကျွန်တော်မြင်လာတာပေါ့ဒီကောင်ကိုဘယ် features ကိုသုံးပြီးတော့ဘယ်လိုလုပ်ရင်ဒီကောင်ကပေါ့ design ဘယ်လိုထွက်လာမလဲဆိုတော့เนาะအဲ့အတွက်ကြောင့်ကျွန်တော် new ခေါ်လိုက်မယ် but ဟုတ်ပြီကျွန်တော် basis တွေကိုပဲအရင်တစ်ခုချင်းစီပြောပြသွားမယ်เนาะ how we ဒီ video မှာဆိုရင်ကျွန်တော်ဒီ sketch တွေကို move လုပ်တဲ့အကြောင်းတွေ move copy ပေါ့ rotate လုပ်တာလည်းပြီး scale ကလည်းအသုံးဝင်တယ်ဘာဖြစ်လို့လဲဆိုတော့ sketch မှာလည်း scale ရှိသလိုကျွန်တော်တို့ဒီ 3D path မှာလည်း scale ချိန်လို့ရတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ပေါ့ simulation မှာဆိုရင်ကျွန်တော်တို့ robot site တွေပါရော scale နဲ့သေးတာကြီးတာလုပ်လို့ရတယ်เนาะဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ 2D sketch တစ်ခု create ဖို့အတွက် plane တစ်ခုယူလိုက်မယ်เนาะသုံးစံတိုင်း front plane ပေါ့ကျွန်တော်ဒီမှာ corner rectangle เนาะ rectangle တစ်ခုဆွဲလိုက်မယ်เนาะဟုတ်ပြီဒီကောင်ကိုကျွန်တော်ဒီ fillet သုံးပြီးတော့ fillet ချိုးလိုက်တယ်เนาะโอเคဟုတ်ပြီအဲ့ဆိုရင်ကျွန်တော်ဒီမှာ move ရှိတယ်เนาะ move ကိုရွေးလိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာเนาะ select entity ဆိုရင်ဒီမှာကျွန်တော် window နဲ့ select လိုက်တယ်ဆိုရင်ဒီမှာကျွန်တော်ရဲ့ line နေเนาะဒီမှာ as တွေရပါလဲဆိုတော့ဒီမှာ fillet လုံးနဲ့ကောင်နေเนาะဒီကောင်နေပါလာတယ်ပြီးရင်ကျွန်တော်တို့ front to ဒီကောင်ရှိတယ်ဒီကောင်ကဘာလဲဆိုတော့ကျွန်တော်တို့ construction line တစ်ချောင်းဆွဲပြီးတော့လုပ်ပြရမယ်เนาะဒီကောင်သုံးမယ်ဆိုရင်ဒီမှာဆိုရင် x1z ကျွန်တော် x block y block ကိုရွှေ့မှာလဲပေါ့เนาะအရင်ဆုံးကျွန်တော်ဒီကောင် front to ကိုစမ်းကြည့်အောင်เนาะအဲ့ဒီတော့ကြောင့်ကျွန်တော်တို့ construction line တစ်ချောင်းလုပ်မယ် escape ပြီးရင် horizontal เนาะအဲ့ဒါဆိုရင်ကျွန်တော်တို့ move လုပ်ကြည့်မယ်ဒီကောင်တွေကို mouse ကို left click ဖိပြီးတော့ဒီကောင် select မှလိုက်မယ်ပြီးရင် step 1ကဒီကောင်ပေါ့เนาะပြီးရင် end point copy okay ဒီမှာဆိုရင်ဒီကောင်ရွှေ့သွားပြီเนาะ move ဟုတ်ပြီနောက်တစ်ခုကmove ပြီးရင် copy နော် copy ကိုစမ်းကြည့်မယ်ထုံးစံတိုင်း select မှတ်တယ် step flow ဒီပိုင်းကနေ step ပြီးရင်ဒီ point ပေါ့နော် copy ဆိုတော့ဒီမှာကျွန်တော်မူရင်း sketch ကြံခဲ့တယ်ဒီမှာဒီဘက်ကိုနောက်တစ်ခု copy ပါသွားတယ်နော်ပြီးရင်နောက်တစ်ခုက rotate ဆိုတော့ကျွန်တော်ဒီကောင်လေးပြန်ဖြတ်လိုက်မယ်နော်ဟုတ်ပြီပြီးရင် corner rectangle တစ်ခုဆွဲမယ်ပြီးရင် reference line ပေါ့နော် reference line တစ်ခုဆွဲမယ် okay ပြီးပြီဆိုရင်ဒီညာအောင်မှာ rotate ဟုတ်ပြီဒီမှာ select entity to rotate ဒီကောင်ကကျွန်တော်တို့ rotate လုပ်ချင်တဲ့ sketch ကိုမှတ်ပေးရမှာပေါ့နော်ဟုတ်ပြီကျွန်တော်ဒီမှာမှတ်လိုက်မယ် center of rotation နဲ့ center of rotation ကျွန်တော်ဒီမှာဒီ point origin point ပေါ့ဒီကောင်ထားလိုက်မယ် degree နဲ့ဘယ်လောက် degree rotate ချင်လဲတဲ့ဟုတ်ပြီနော်ဒီမှာဆိုရင်ကျွန်တော်ဒီမှာ90 degree လို့ရကြည့်မယ် okay 90 180 ရကြည့်မယ် okay နော်180 degree ဒီမှာ rotate ဖြစ်သွားပြီနော်နောက်တစ်ခုက scale ကအရေးကြီးတယ်ဒီကောင်က 3D မှာလည်းကျွန်တော် scale ချိန်လို့ရတယ်နော် 3D path တွေကိုလည်းဟုတ်ပြီအဲ့ဆိုရင်ကျွန်တော်ဒီကောင် offset နဲ့ပြလိုက်မယ်နော်အရင်ဆုံးဟုတ်ပြီဒီကောင်ဖြုတ်မယ်
offset 반대로 표면 허비 이 디강 offset tablet 세 오케이 허비အဲ့ဆိုရင်ဒီမှာ scale entity ကိုသွားမယ်ကျွန်တော်တို့ scale change နဲ့ entity ကို select လုပ်မယ်ဒီမှာထုံးစံတိုင်း window နဲ့ select မှတ်လိုက်မယ်နော်ပြီးပြီဆိုရင်ဒီမှာ step point တစ် point ပြီးရင်နောက် end point ကကိုကြိုက်တဲ့နေရာမှာချလို့ရတယ်နော် scale က 1.8 တဲ့နော်1ဆိုရင်အတူတူပဲနော်2ဆိုရင်ကြီးသွားမယ်နော်ဟုတ်ပြီ copy ဆိုရင်ကျွန်တော်တို့မူရင်းကောင်ကကျန်းနေမယ်ပေါ့နော်မူရင်းရောရှိမယ်ဒီအသစ်ကျွန်တော်တို့ scale အသစ်လုပ်လိုက်တဲ့ကောင်လည်းရှိမယ်နော် copy ကိုဖြုတ်ထားရဆိုရင်ဒီကောင်မရှိတော့ဘူးနော် control z ပြန်ခေါ်လိုက်မယ်နော်ဟုတ်ပြီ scale entity click မယ် scale about okay ဟုတ်ပြီ 1.5 နော် 1.5 ပြီမဆိုရင် 0.5 နော် copy ကိုကလေးလိုက်မယ်အဲဆိုရင်ဒီမှာမူလ sketch လေးရှိတယ်ကျွန်တော်အသစ်လုပ်လိုက်တဲ့ sketch လေးရှိတယ်เนาะအမှန်ကဒီတကယ်လို့ဒါ scale ကိုသုံးပြီဆိုရင်တော့ဒီ copy ရမလို့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဟိုရင် scale ကိုမကြိုက်လို့ကျွန်တော် scale အသစ်လုပ်တာဖြစ်တဲ့အတွက်ကြောင့်ဒီကောင်ကတော့ကျွန်တော်ဒီတိုင်းတည်ထားရုံပြောပြတာပါเนาะဟုတ်ပြီအဲ့ဒါဆိုရင်နောက်တစ်ခုအနေနဲ့ဒီမှာ linear sketch pattern ရှိမယ် circular sketch pattern ရှိမယ်ဒီနှစ်ခုကိုပြသွားမယ်เนาะဟုတ်ပြီဆိုကျွန်တော်ဒီကောင်လေးကို delete ဖြတ်လိုက်မယ်ပြီးဆိုရင်ကျွန်တော် center line နဲ့ line တစ်ချောင်းဆွဲမယ် horizontal ပြီးရင် center line ပဲ vertical เนาะပြီးပြီဆိုရင်ဒီမှာ polygon လေးတစ်ခုဆွဲလိုက်မယ်เนาะ polygon အနား9နား5နားပေါ့เนาะ dimension တွေတော့ကျွန်တော်ချိန်တော့ okay ဒါဆိုရင်ကျွန်တော် polygon တစ်ခုရပြီအဲ့ဆိုရင်ဒီမှာ linear sketch pattern ကိုပြောမယ်เนาะ linear sketch pattern ကဘာလဲဆိုတော့သူ linear အတိုင်းပွားသွားတာပေါ့ကျွန်တော်ရဲ့ဆွဲပြီးသား sketch ကိုเนาะဒီမှာဆိုရင်ကျွန်တော်ဒီဟောင်းကို AAC ရွေးတယ်ပြီးပြီဆိုရင်ဒီမှာ entities to pattern ဒီကောင်ဖြတ်လိုက်မယ်เนาะ line 47 entities to pattern ကဘာလဲဆိုတော့ကျွန်တော်တို့ pattern ပွားခြင်းနဲ့ sketch ရဲ့ entities တွေပေါ့เนาะဒီမှာဆိုရင်ကျွန်တော်ဒီကောင် select မှတ်လိုက်မယ်เนาะဟုတ်ပြီအဲဒါဆိုရင်ကျွန်တော်8 axis အတိုင်းသွားခြင်းနဲ့ဒီကောင်เนาะဒီမှာအောက်မှာကြည့်လို့ရတယ်8 axis ဆိုဟုတ်ပြီဒီမှာဆိုရင်နှစ်ခုတဲ့ဒီမှာနှစ်ခုရှိပြီသားဒီမှာเนาะအဝါကကျွန်တော်နောက်အသစ်ဖြစ်တဲ့ကောင်အပြာကအရင်ကမူလရှိတဲ့ sketch เนาะအဲ့ဟို10 milli ဆိုတော့ကျွန်တော်10 milli ဆိုတာဘာကိုပြောရလဲဆိုတော့ကျွန်တော်ဒီ sketch ရဲ့ဒီ point เนาะဟုတ်ပြီအဲ့ဒါဆိုရင်10 milli ကျွန်တော်တိုးလိုက်မယ်เนาะဟုတ်ပြီ okay 500 mm เนาะဒါဆိုရင်2ခုနောက်3ခု4ခု5ခု6ခု okay ဟုတ်ပြီပြီးရင် y axis ကိုလည်းပွားခြင်းတယ်ဟုတ်ပြီ y axis ပွားခြင်းတယ်ဆိုရင်အတူတူပါပဲဒီမှာ y axis ကို2ခုဆိုဒီမှာ10ဆိုတော့အရင်ကလည်း900ဒီမှာ900เนาะ900ဆိုဒီမှာအပေါ်ရောက်သွားပြီ2 line 3 line 4 line ဟုတ်ပြီပြီးရင်ဘာရှိသေးလဲဆိုတော့ဒီမှာ instant to skip ဒါပါလဲဆိုတော့ဒီကောင်
clip ပေးလိုက်မယ်နော်ဒီ box ထဲကို click ချမယ်ပြီးပြီဆိုရင် instant to skip ကျွန်တော်ဒီလိုမျိုး pattern ကြီး create လုပ်လိုက်ပြီးဒါပေမဲ့တချို့နေရာတွေဆိုရင်ကျွန်တော်မလိုချင်တဲ့နေရာတွေရှိတယ်အဲ့ဒါဆိုရင်ဘာလုပ်ရမလဲဆိုရင်ကျွန်တော်ဒီမှာဒီကောင်းရဲ့ center မှာကိုဒီခဲရလေးတင်လိုက်အဲ့ဒီမှာ left ပုံလေးပေါ်လာလိမ့်မယ်အဲ့ကောင်ကို left click ဖိလိုက်ဒီကောင်ပျောက်သွားလိမ့်မယ်နော် skip လုပ်လိုက်တယ်ပေါ့နော်ဟုတ်ပြီ okay ဟုတ်ပြီပြီးရင်ဒီမှာ okay အမှန်ချက်နော်ဒါဆိုကျွန်တော်ဒီမှာပုံ sketch တစ်ခုလေးဆွဲပြီးတော့ဒီမှာ pattern ပွားလိုက်တာပေါ့နော်နောက်တစ်ခုက circular pattern ဟုတ်ပြီ delete လိုက်မယ်ဒီကောင်ကို yes to circular pattern ကဘယ်နေရာမှာသုံးလဲဆိုတော့ကျွန်တော်တို့ရှေ့ကပြောခဲ့သလိုပဲဟို mobile robot တွေဆိုရင် fan အပေါက်ဖောက်တဲ့နေရာတွေဒါမှမဟုတ် heat ထွက်တဲ့နေရာတွေအဲ့ဒီမှာသုံးကြတယ်ပေါ့နော်ဟုတ်ပြီ circular pattern တစ်ခု create ဖို့အတွက်ကျွန်တော်တို့အရင်ဆုံး sketch ဆွဲမယ်circle တစ်ခုဆွဲလိုက်မယ်နော်ဟုတ်ပြီဒီ point နဲ့ origin နဲ့ကို vertical လိုက်မယ်နော်တတန်းနဲ့ဖြစ်သွားဟုတ်ပြီပြီးရင် circular pattern okay circular pattern ကိုရွေးမယ်ပြီးရင် parameter မှာကဘာလဲဆိုတော့ကျွန်တော် circular rotation အတိုင်းပတ်မဲ့ကောင်ပေါ့ center ပေါ့ circular rotation တိုင်းပတ်တဲ့ခါမှာ center ထားခြင်းတဲ့ကောင်ကိုကလစ်ပေးမယ်အဲဆိုဒီမှာကျွန်တော် origin ကိုကလစ်လိုက်တယ်ဒီမှာ point 1တက်လာပြီနော်ပြီးရင် entity to pattern ဒါပါလဲဆိုတော့ကျွန်တော် circular ပွားခြင်းတဲ့ကောင်ရဲ့ဟိုပေါ့ sketch ပေါ့နော်ဟုတ်ပြီအဲဆိုရင်ကျွန်တော်ဒီကောင်ကို select မလိုက်မယ်ဒီမှာဆိုရင်၄ခုထွက်လာတယ်၄ခုကဘာလို့လဲဆိုတော့ကျွန်တော်ဒီမှာ၄နော်ဟုတ်ပြီဒီမှာ360ကဘာလဲဆိုတော့ကျွန်တော်ဒီကောင်ကတစ်ပတ်ဆိုရင်360 degree ရှိတယ်အဲ့တော့မှကျွန်တော်တို့ဒီမှာ360ပေးထားတယ်အဲ့ဒါဘာလဲဆိုတော့ဒီ360 degree မှာ၄ခုကိုအညီအမျှ rotate မှာပေါ့360ကို၄နဲ့စားတာပေါ့အဲ့ဒါဆိုရင်တစ်ခုကိုအဲ့လိုပေါ့360ကို၄နဲ့စားပြီးရတဲ့ degree ကိုတစ်ခုချင်းစီ rotate သွားမှာနော်၄ခု၅ခုဆိုရင်အဲ့တိုင်းပဲ360ကို5နဲ့စားအဲ့ရတဲ့ degree ကကျွန်တော်တို့တစ်ခုနဲ့ဂျာ degree ပေါ့နော်6အတူတူပဲနော် okay ဟုတ်ပြီနော်ဒီမှာလည်း instant to skip ဆိုတာရှိရနော်ဒါလည်းအတူတူပါပဲကိုမလို့ခြင်းတဲ့ကောင် clip ထောက်ပြီးတော့ဖြုတ်လိုက်ပေါ့နော်